အခုတင်ဆက်ပေးမယ့်သတင်းကတော့မြန်မာနိုင်ငံကိုဂျပန်အစိုးရကချင်းငွေအဖြစ်ယန်းမီလီယံ50ကျော်ကူညီမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။မြန်မာနိုင်ငံကိုဂျပန်အစိုးရကချင်းငွေအဖြစ်ယန်းမီလီယံ50ကျော်ကူညီပေးသွားမှာဖြစ်တယ်လို့ဂျပန်သံမက်ကအမျိုးသားစီမံကိန်းနဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုဝန်ကြီးဌာနဝန်ကြီးကိုမတ်လ20ရက်နေ့ကပြောကြားခဲ့ပါတယ်။ အဲ့ဒီချင်းငွေတွေကိုမြန်မာနိုင်ငံရဲ့ဖွံ့ဖြိုးတိုးတက်ရေးဆိုင်ရာစီမံကိန်းသုံးခုမှာအသုံးပြုဖို့အတွက်ထုတ်ချေးမှာဖြစ်ပါတယ်။ဂျပန်နိုင်ငံအစိုးရကနေအခုလိုထုတ်ချေးပေးမဲ့ချင်းငွေတွေကိုအတိုးနှုန်း390တသမ390ရာခိုင်နှုန်းသာရယူမှာဖြစ်ပြီးနှစ်40ကာလမှာပြန်လည်ပေးဆက်ရမှာဖြစ်တယ်လို့သိရပါတယ်။အဆိုပါစီမံကိန်းတွေကတော့စင်းရဲနွမ်းပေါင်းမှုလျှော့ချရေးဆိုင်ရာဒေတာဖွံ့ဖြိ
ဒီဆောင်ရှင်လုပ်ငန်းတွေကိုတက်ဖွံ့ဖြိုးလာစေဖို့စတာတွေအတွက်ထုတ်ချေးတာဖြစ်တယ်လို့သိရပါတယ်။ဂျပန်နိုင်ငံကထုတ်ချေးပေးမဲ့ချင်းငွေတွေမှာအဆင့်1အတွက်ဂျပန်ယန်ငွေ16ဘီလီယံအဆင့်2အတွက်14ဘီလီယံကျော်နဲ့တတိယစီမံကိန်းအတွက်ဘီလီယံ20ကူညီထောက်ပံ့မှာဖြစ်ပါတယ်။စီမံကိန်းအဆင့်1မှာနိုင်ငံတော်မှာရှိတဲ့တည်ဆောက်ရေးလုပ်ငန်းလမ်းနဲ့တရားစားတဲ့အခြေခံအဆောက်အဦးများအသစ
တိလဝါထူးဆီးပွားရေးဆောင်ဖွံ့ဖြိုးတိုးတက်ရေးအတွက်အထောက်အကူဖြစ်စေမယ့်စိတ်ကန်းတည်ဆောက်ရေးလုပ်ငန်းတွေနဲ့ဓာတ်အားပေးဆက်ယုံတည်ဆောက်ခြင်းလုပ်ငန်းတွေဖြစ်တယ်လို့သိရပါတယ်။တတိယအဆင့်ကတော့တိလဝါထူးဆီးပွားရေးဆောင်ဖွံ့ဖြိုးတိုးတက်ရေးအတွက်အထောက်အကူဖြစ်စေမယ့်စိတ်ကန်းတည်ဆောက်ရေးလုပ်ငန်းတွေနဲ့ဓာတ်အားပေးဆက်ယုံတည်ဆောက်ခြင်းလုပ်ငန်းတွေဖြစ်တယ်လို့